Tayo Biena Mongole, Cambodian and American Pinedo, Africa, where Piayoka, huh? Nashima, no Korean and Antipiana Nidi, Korean and a Yola Mago, Soya Bugani Javare, Tabime, Africa, where Piayoka, huh? Nashima, Kutan and no same, Kagwe same Mishiraja, Kagwe Tencho Chinida, Konzon Pipare, Saibu Ye, the Donate Dress and Yoga Kakoye Tanama, Natosa Kukuni Chama Ventiani Masavi. တွေးစံတွေ့ပစ္စည်းများတည်ဆောင်းလာပြီးသတင်းမပို့ခဲ့ရင်အများဆုံး အသားကြောင်းလိုမျိုးအသားနှစ်တက်ဆိုင်သောပြည်စည်းယူလာတာကိုကန့်သတ်ထားပါတယ်။မဖြစ်မနေယူလာရမယ်ဆိုရင်အကောက်ကွန်သတင်းပို့ဖောင်မှာအမှတ်အသားပြပြီးနေစိမ့်တဲ့စိတ်ကမြတ်မှရှိတဲ့စစ်ဆေးရေးဌာနများမှသတင်းပို့ရပါမယ်။နောက်ဆုံးအနေနဲ့ဝင်းမြေလုံငန်းများမှအလုပ်လုပ်သူများနိုင်ငံခြားအလဲသွားပြီးပြန်လာရင်ငားရက်လောက်ဝင်းမြေလုံငန်းတက်ကိုဝင်လို့မရပါ။တင်းတို့သည်တိုက်ရိုက်စင်ကြဲသောကိုရီးယားနိုင်